ွက်သွားတဲ့လူတွေကိုဟိုအတင်မှာထွက်သွားတာမဟုတ်ဘူးအတင်မှာဒီမှာဆင်မပြေလို့ခုနကျွန်တော်ဒီမှာရှာရှင်းတဲ့အပြင်မှာရောဘတ်သွားချစ်တယ်ပေါ့နော်ဟုတ်ကဲ့ပတ်စံပုံရတာဟုတ်ကဲ့ထိုင်တဲ့ပုံမှာလည်းဆိုင်ဟိုကတော်တော်တော့ပွာတယ်ဟုတ်ကဲ့ကိုလိုသွားကြတော့ဟုတ်ကဲ့ခုနပြန်လာတဲ့ခါမှာတချို့ကလည်းအဲသွားတဲ့နိုင်ငံနဲ့ဟိုမှာလုတ်တဲ့အလုပ်ပုံမှာမတူတော့ဘူးသူပြန်လာရင်ဘာပါလာမလဲဆိုတာဒါပေမဲ့အမြင်ကတော့ခုနလိုမျိုးเสียเปียวตัวเนี้ยปัญญาตัวตื่นเลยเล็ดไหลตัวตัวเนี้ยมีเห็นเนาะไม่สู้กูก็จ่มตัวขันเลยโดนอะไรมีเนี่ยแล้วก็จะคุณน่ะไปเปลี่ยนแล้วไอ้ลูกนี่เราคุณน่ะดีๆกันอยู่ได้มั้ยเปลี่ยนๆมอกินมอกินไตมาเปลี่ยนแล้วลูกนี่ป่าตวยแล้วตัวเราพอสู้แล้วตัวรู้ไอ้มันชื่อได้ตลอดเปียวๆเอเลยตัวไอ้จีไล่ไทม์มาเอาตัวลงได้ลูกนี่ก็ปุ๊บได้หมดครับไปสอดได้เลยดีกว่าลูกแกนี่ยาได้ลูกอ่ะตลอดกว่าเลยเอเอนิทาครับลูกดันซาอนิทาเลยครับชื่อได้တော့ပြန်လာမှကျွန်တော်တွေ့ရတာဆိုင်တွေစားတော့ဆိုင်တွေပါဗျာဟုတ်ကဲ့တော်တော်များဟိုဘက်မှာလိုရင်းနဲ့ထိုင်းစာပေါ့ဒီမှာထိုင်းစာတော်တော်ငါမို့လို့ထိုင်းစာချဲတဲ့ဆိုင်တွေတွေ့ရတယ်တမခုနကဘယ်လိုပြောမလဲကျွန်တော်တကယ်ဘယ်လိုပြောမလဲဟိုမှာသွားလို့တာပေါ့ဗျာခုနစားတော့လို့နည်းနည်းပါးပါးတော့ရလာတာပေါ့ဒါပေမဲ့တကယ်ဟိုမှာသွားလို့တဲ့ဆိုမှာပြန်လာပြီးတော့ဒီခုနလေယာဉ်ကန်တာတို့ရောဘာတို့တကယ်အင်ဖက်ဆာကြီးတက်လာဟိုဘက်မှာလို့ပေါ့ထိုင်းမှာလို့မျိုးကောင်းလာအောင်လုပ်တာမျိုးသိကောင်းတယ်မေကွန်းရေးလက်ကြည့်တယ်မေကွန်းဘာဖြစ်လို့လဲဆိုတော့ခုစားတတိယအချက်ခုနကျွန်တော်ပြောခဲ့တဲ့ဒီစီဝါရေးပောင်းကိုကျွန်တော်တို့စဉ်းစားပြီးတော့မူဝါဒချတဲ့အခါမှာဒီလိုမျိုးလုပ်ငန်းကြီးတွေပေါ်ပေါက်အောင်အားပေးတဲ့စက်ရုံကြီးတွေထူအမှထားပါတော့ကျွန်တော်တို့ရင်ခွဲသည်သိရသည်ရင်ခွဲသည်ဆိုလို့တတိယရင်ခွဲသည်ကိုကျွန်တော်တို့တောဒေတာတွေမှာအချောက်လှမ်းပြီးတော့ချက်ပြီးဒီဝတ်သားနဲ့ချက်စားသိကောင်းတယ်နော်အဲကျန်တဲ့အတိုင်းနဲ့ချက်စားလည်းကောင်းတယ်အဲလိုမျိုးတည်တည်ရင်ခွဲသီးကို6လှမ်းပြီးတော့ချက်စားရင်းနဲ့ကြိုက်နေတဲ့ဥစ္စာကိုပုံမူပြီးတော့တန်ဖိုးရှိလာအောင်နိုင်ငံတကာဈေးကွက်ကိုလည်းပို့နိုင်အောင်လုပ်နိုင်တဲ့ပညာရေးစနစ်ကလည်းမရှိဘူး။เนาะအเจ้าနေမှာလည်းစားရရမသိဘူး။ဆိုလိုပါတော့ထားပါကျွန်တော်တို့အဲမကြီးဟင်ချင်းကြိုက်ကြတယ်ချင်းသာတည်တယ်။ငြုတ်သီးကြိုက်ကြတယ်စက်တာတည်တယ်။ဘာကြောင့်စက်တယ်လဲသိပ္ပံနီးကြနဲ့ခွဲကြပြီးတော့ရေစင်းတက်ကတော့သင်ပေးနေသလားဒါမှမဟုတ်မြန်မာနိုင်ငံဒီဓာတုဒီဗီရာဗီရာဆိုင်ရာဌာနသင်ပေးနေတာဒါမှမဟုတ် biology ဌာနနေသင်ပေးနေတာရှိတယ် food system ပေါ့လေသင်ပေးနေတာရှိတယ်ဆိုရန်ကုန်လမ်းမပေါ်သွားကြည့်လိုက်လူတယောက်တရားကိုမေးကြည့်မြို့သီးဘာကြောင့်ဆက်တယ်လဲလို့မေးလို့ရှိရင်တယောက်ဖြေနိုင်လို့ရှိရင်ကျွန်တော်ဒါတော်တော်ထင်ကြီးဖို့ဒီနိုင်ငံကိုတော်တော်ထင်ကြီးမယ်ဒီနိုင်ငံရဲ့ပညာရေးစနစ်ကိုတော်တော်ထင်ကြီးမယ်တယောက်ဖြေနိုင်တယောက်မှဖြေနိုင်အဲ့တော့ဒီဒီဘာကြောင့်ဆက်တယ်လဲဆိုတော့ခုနဓာတုဗေဒကပြောရင် capsaicin ဆိုတဲ့ခေါ်တဲ့ဒီဟိုကကြောင့် molecule လာ formula ကြောင့်ပြဖြစ်တယ်အဲဒီကောင်က C 18ပြီးလို့ရှိရင် H27 ပြီးရင် NO3 ပြီးလို့ရှိရင် C ဆိုတာ carbon H hydrogen nitrogen oxide ဒီဒါ molecular formula ရဲ့ဥစ္စာဒီဓာတ်ကြောင့်ငြိုသီးဆက်တယ်ဆိုတာကိုဓာတုဗေဒအနည်းရခွဲပြနိုင်တဲ့ chemistry data chemistry ဌာနရှိပြီလားဒီနိုင်ငံမှာလဖက်ဖန်တယ်လဖက်ကိုခါတယ်လဖက်ကြစားကြတယ်လဖက်ရေလည်းတောက်ကြတယ်လဖက်ချင်းရင်းမှာလဖက်ဆိုင်ဆိုခွင့်ရမို့လို့ပေါ့ဟုတ်လားရင်းနှီးချမ်းကြိုက်ကြတယ်တောက်ကြတယ်အဲ့ဒီရင်းနှီးချမ်းကဘာကြောင့်ကျွန်တော်တို့ကြိုက်ကြတာလဲဘယ်ဖန်ဓာတ်ကိုကျွန်တော်တို့ရတာခံတာလဲဘယ်ခါဓာတ်ကိုရတာခံတာလဲအဲ့ဒီခါကဘယ် chemical formula molecular formula လာတယ်ဆိုတော့ဓာတုဗေဒဌာနသင်တာမရှိဘူးအဲ့တော့ပညာရေးရှင်ကကျွန်တော်ပြောလို့ရှိရင်လူမှုဘဝနဲ့စီဝါရေးဘဝနဲ့လူတွေလောက်ကင်နေတဲ့လက်တွေလောက်ကင်နေရတဲ့တွတ်ကြုံနေရတဲ့ဘဝနဲ့ပညာရေးစနစ်နဲ့အာဝန်ဝင်ရမရှိတဲ့ခါကျတော့သင်တဲ့ပညာလည်းလူစိတ်ဝင်စားဘူး။တခုတော့ရှိတယ်စိတ်ဝင်စားတာဘာအတွက်စိတ်ဝင်စား?ဂုံအတွက်စိတ်ဝင်စားတယ်။စာမွေးအောင်မယ်၊ဓာတ်ပုံရိုက်မယ်၊အိမ်မှာချိန်မယ်။ဒီပညာရေးစနစ်နဲ့သွားနေတဲ့နိုင်ငံကကြားပြီလေ။အဲ့ဒီကနေမပြောင်းမဲနဲ့ခုနလက်တွေကြပြီးတော့လူမှုဘဝနဲ့ချိန်ထားတထက်ထက်ကြနေတဲ့ပညာရေးစနစ်ကိုမသွားရင်ခင်ဗျာခုနမေးတဲ့အမေကမျိုးခုနပြန်လာလဲလုံလဲဘာမှမထူးဘူးလေအဲ့တော့လူကသိတယ်အဲ့လိုမလုပ်တော့ဘူးသူတို့ပတ်ဆံရတာသူတို့ကလုပ်တော့မယ်ဒီချက်ကိုကျွန်တော်ဒါအရေးကြီးဖို့လိုတယ်သိဖို့လိုအဲ့တော့ဆက်ဆက်နေတာပညာရေးနဲ့လည်းဆက်ဆက်နေတယ်စီးပွားရေးနဲ့လည်းတိုက်ရိုက်ဆက်ဆက်နေတယ်စိုက်ပျိုးရေးနဲ့ဆက်ဆက်နေတယ်တဘာဝပောင်းရင်းချိန်သိရေးနဲ့ဆက်ဆက်နေတယ်လူငယ်တွေကိုပံ့ပိုးမြင့်တင်တဲ့ဒီအလုပ်သမားဌာနနဲ့လည်းတိုက်ရိုက်ဆက်ဆက်နေတယ်နော်ဒါတွေကြည့်ခြုံကြည့်မဆိုရင်အများကြီးဆက်ဆက်နေတယ်ဒါတွေကိုကျွန်တော်တို့ဂဂနန္ဒညွှန်ကြားပေးနိုင်တဲ့ဗမောက္ခကြီးဒီသူတင်ဌာနကြီးတွေတက္ကသိုလ်ကြီးထုံကအောင်လုပ်ရမယ်အဲ့ဒါနံပါတ်10တဲ့ခုနကကျွန်တော်ပြောပြန်လာတော့ဗျာဒီလူတွေကအပေါ်မှာလည်းဒါပဲလုပ်ရဒီရောက်တော့လည်းဒါပဲလုပ်ရဆိုမဲ့ဒီခုနပြောင်းသွားအောင်သူတို့ကဗျာတာမန်လုပ်သားဆိုတော့ဒီ high system ပြောင်းအောင်ပဲလုပ်နိုင်မှာမဟုတ်နော်ဟုတ်ကဲ့နောက်တစ်ခါကျတော့ပြန်လာပြီးတော့ဒီမှာလည်းအဆင်မပြေဘူးသူတို့ကခဏပြန်လာပြီးတော့လာလဲတယ်လို့ပဲပြောဟိုဘက်မှာပဲပြန်သွားကြတယ်ဒီမှာဟုတ်ပုံမှန်ဒီမှာအဆင်မပြေဘူးအဲ့ဒါတခု
နောက်တစ်ခုကျတော့ကျွန်တော်တွေ့ရတာခုနသူတို့ပြန်လာတော့ခုနဆိုင်စားသောက်ဆိုင်တွေပြင်ဟိုဒီဘယ်လိုခေါ်မလဲဒီကလူတွေကဒီထိုင်နေစားပေါ့တွေ့ထိုင်သွားတယ်လို့ထိုင်အစားစားနဲ့ကျွန်တော်လည်းထိုင်အစားစားနဲ့ဆင်ပြေတယ်ပြန်မှဆားနဲ့စားဟုတ်နေဆိုတော့ထိုင် influence လို့ပြောမလားအဲ့လိုဖြစ်လာတယ်တခါကျွန်တော်အခုတို့ဟိုနေဆက်ကြီးတွေဖွေတဲ့ခါကျတော့တဝယ်တော့ပါလို့တွေ့ရတယ်ခုနဒီဘက်မှာလည်းဆက်ပြေးရဆင်မပြေဘူးကဟုတ်တယ်ဆင်ပြေတော့ခုဘက်မှာလှုပ်သွားလို့တဲ့ပြင်အဲ့ဒီပစ္စည်းပဲဝင်လာကျွန်တော်တို့မှာထားပါတော့ကားနဲ့ဆိုင်တဲ့ကြည့်လေတော့အခုကဒီနေ့စဉ်စားတဲ့ဟင်းသီးဟင်းရွက်စားပန်းအစားဟုတ်ကဲ့တိတိယစားပြကျက်ဥအစားအခုလို့ကထိုင်နေဝင်လာတယ်ဟုတ်ကဲ့လူကေမှာအကြောင်းလိုက်တော့ဟိုကခါဈေးလက်သက်တာလည်းပစ္စည်းလည်းကောင်းတယ်ဟုတ်တယ်အဲ့ဒီပြဿနာအကြီးကျယ်ဖြစ်နေဘယ်လိုကျွန်တော်မေးကြည့်တော့လူကေကကျွန်တော်တကယ်ချင်းဝန်ကြီးတွေပါတွေကတော့ဒါဟိုနေစားဟိုပိတ်ဒါရှင်းရှင်းပါလိကစားအဲ့ဒါဘယ်လိုပြောမလဲပဇုံဦးနှောင်းနဲ့လုပ်တဲ့စဉ်းစားနေပဇုံဦးနှောင်းဆိုတော့ဦးနှောင်းမရှိတဲ့ပုံစံမျိုးနဲ့စဉ်းစားနေကမ္ဘာစီးပွားရေးဈေးကွက်မှာကဒီကွန်ပျူတာရှိပြီးနေတဲ့ဥစ္စာကိုဟန်တာတဲ့နိုင်ငံကရှုံးမှာပဲအခုလက်ရှိဒီကမ္ဘာစီးပွားရေးဈေးကွက်ကအခုအမေရိကနဲ့တရုတ်နဲ့ဒီ trade war ကြီးလေရှုံးမဲ့နိုင်ငံဒီတားတဲ့နိုင်ငံရှုံးမှာပဲအရေးရှိမှာရေတူမှာတော့ဟိုရှိကောင်းရှိလိမ့်မယ်ဘာလို့ဆိုလို့လဲဆိုလို့ရှိရင်သူတို့နိုင်ငံကလှောင်အောင်လုပ်တယ်အသီးကိုလှောင်အောင်လုပ်တယ်ကောင်းအောင်လုပ်တယ်ချွအောင်လုပ်တယ်ချင်းအောင်လုပ်တယ်ငံအောင်လုပ်တယ်သူတို့ရောင်းချင်တဲ့ဈေးကွက်ကိုရောင်းအောင်လုပ်တာသူတို့နိုင်ငံရဲ့အာသူတို့နိုင်ငံရဲ့ပညာအာအဲ့တော့ဟိုပြိုင်ပွဲကိုယ်နိုင်ငံတိုးတက်အောင်ပြိုင်ပွဲလာပါသလားဆိုတဲ့အမြင်နဲ့မဟုတ်ဘူး။ဒါကိုပိတ်ချရမယ်ဆိုတဲ့ဥစ္စာပြည်သူတို့လည်းပညာမရဘူး။နိုင်ငံတော်ကိုအုပ်ချုပ်နေတဲ့နိုင်ငံရေးခေါင်းဆောင်နိုင်ငံတော်တွေရဲ့ခေါင်းဆောင်တွေလည်းဘာမှပညာမရတဲ့ဒီလမ်းကိုသွားတဲ့ပုံစံဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဘာလုပ်ပေးရမလဲ။ကျွန်တော်တို့နိုင်ငံကထွက်တဲ့ပစ္စည်းတွေရှိပါတယ်။ဥပမာခရမ်းညင်ကြီးအယုံမလှဘူး။သူတို့ဈေးကဒီထီတန်းဈေးလိုဟာမျိုးမှာရှောက်ကြည့်လို့ဝယ်လို့ရှိရင်အဲ့ဒီကောင်ကယူရီးယားလာတဲ့ခရမ်းညင်ကြီးတဲ့၃ဆလောက်ဈေးပို့ပေးရတယ်။သိလားမသိဘူး။ကျွန်တော်ဘလို့ခေါ်လိုက်အခင်းကြီးမျိုးကျွန်တော်လည်းတိုင်ကိုင်ခင်းကြီးနေနော်တိုင်ခင်းကြီးအဲ့တော့ဒီခင်းကြီးနေရိုးရလာတဲ့ခင်းကြီးနေဆင်ကြီးလို့ရှိရင်ပြည်သူကကြိုက်တာအဲ့ဒါကိုကြိုက်တယ်တိုင်ခင်းကြီးတော့လာတဲ့ခင်းကြီးရုပ်တော့မလှဘူးရှုံရှုံပဲပဲပဲအဲ့ဒါရတာကောင်းတယ်အဲ့ဒါဝယ်တယ်၃ဆလောက်ပေးဝယ်ကြတယ်တစ်ချိန်စီမှကြည့်အဲ့တော့ဒီလိုမျိုးခင်းကြီးစနစ်ထုတ်နိုင်တဲ့တောင်သူလယ်သမားတွေရဲ့ဘဝနဲ့သူတို့ရဲ့ပညာကိုထွန်းကောင်းအောင်အားပေးတဲ့ပြန်ရေးစနစ်လည်းမရှိဘူးအစိုးရလည်းမရှိတဲ့ခါကြတော့ကျွန်တော်တို့ပြည်သူလူထုကလှုပ်ရှင်တဲ့စိတ်ဓာတ်တွေရှိတယ်။လှုပ်နိုင်စွာဉာဏ်ပညာအားရောခွန်အားရောဟိုရှိတယ်။ခုကအစိုးရတွေကဟန်တားတာတွေကများနေတယ်။ပြည်သူလူထုကဥမာလှုပ်လှုပ်တယ်။တခုခုတီထောင်တယ်။အဲတီထောင်လို့ရှိရင်အစိုးရနေပြီးတော့အဲဒါကိုပိတ်ပင်တဲ့နေပုံမျိုးစုံမျိုးစုံနဲ့လှုပ်ချင်ကြတယ်။ဥမာကျွန်တော်တို့ဈေးဆိုင်တွေရှိတယ်လို့ရှိတယ်။ဈေးဆိုင်တွေရှိတယ်။ဈေးဆိုင်တွေဝင်စစ်တယ်။ဥမာဈေးမဟုတ်တာတွေရောင်းတဲ့အတွက်ပုံစံမျိုးဆိုတော့ဈေးဆိုင်နေဈေးဆိုင်နေဝင်စစ်တယ်မှာဆိုတော့ဒီလူတွေကိုသူတို့ guideline ကောင်းကောင်းချမပေးဘဲနဲ့သူတို့ပြည်သူကဈေးကွက်နဲ့ရောင်းသူဝယ်သူနဲ့ပြင်းတင်းနဲ့လျှောက်ပအောင်လုပ်နေတဲ့ဈေးကွက်ထဲမှာသူတို့တင်းတင်းမလုပ်နေတဲ့ဥစ္စာကိုသွားပြီးတော့ဟန်တားတဲ့ပုံစံမျိုးလုပ်တဲ့စိတ်ဓာတ်နဲ့အစိုးရအုတ်ချုပ်တယ်ဆိုလို့ရှင်အဲ့ဒီဆိုရကဒါသိတင်တာပေါ့သိတင်တာပေါ့နော်စိတ်စဉ်းစားတာရောပညာဉာဏ်ပညာရောဒါကိုခုနဒီခရမ်းညင်ကြီးမြန်မာနိုင်ငံထွက်တဲ့ခရမ်းညင်ကြီးကောင်းတယ်မြန်မာနိုင်ငံကဇီးဘူးသီးကောင်းတယ်နော်ဇီးဘူးသီးတွေဆိုလို့ရှိရင်ခင်ဗျာဇီးဘူးသီးချင်းဆိုရင်မို့လို့ပေါ့ဒါနဲ့ဇီးဘူးသီးကျမ်းမိုင်းနဲ့လည်းကောင်းတယ်အရသာလည်းရှိတယ်ခုနကပြောရင်ငွယ်ကြီးတည့်ရဲ့တည့်ဆိုရင်ပေါ့ချင်းဆိုအများကြီးရှိတယ်အဲ့ဒါတွေကိုမမှန်ကန်ကန်ဒီစက်ယုံတွေကတင်ထူထောင်ပြီးတော့ဒါအချောက်လှမ်းတဲ့စက်ယုံအမဲအတိုင်းသိတဲ့စက်ယုံထုတ်တဲ့စက်ယုံရှိတယ်ဆိုလို့ရှိရင်ခင်ဗျာကျွန်တော်တို့ဒီတိုင်းပြည်ကထွက်တဲ့ပစ္စည်းကဒီများတိုင်းပြည်ကထွက်တဲ့ပစ္စည်းနဲ့ရေမောင်းတန်းတန်းပြီးတော့ကျွန်တော်တို့ရှင်းပြလို့ရတယ်အဲ့တော့မြန်မာနိုင်ငံမှာယူဟာပေါင်းပဏ္ဍာရှိတယ်လဲဆိုလို့ရှိရင်ယူဟာပေါင်း6,000 3,000 ကျော်ယူဟာပေါင်းရှိတယ်နော်မြို့နယ်ပေါင်းဘယ်လောက်ရှိလဲကျွန်တော်တို့330မြို့နယ်ရှိတယ်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ရှမ်းပြည်နယ်နဲ့စကိုင်းရဲရန်ကုန်ရဲကအဲ့ရပြည်နယ်အဲရှမ်းပြည်နယ်ရဲစကိုင်းတိုင်းဒေသကြီးရဲရန်ကုန်တိုင်းဒေသကြီးရဲက3ခုကအဲ့ဒီမြို့နယ်တွေမှာအများဆုံးဟိုစားဖြစ်တယ်အဲ့တော့ရှမ်းရဲစကိုင်းရဲရန်ကုန်ရဲကိုခင်ဗျားတေချာစိုက်ပျိုးရေးဆိုင်ရာတွေကိုအားပေးပြီးတော့လုပ်မယ်အရင်ဆုံးပေါ့လေဖြစ်လုပ်နေတဲ့လူတွေများတဲ့ဒေသတွေမှာဦးစားပေးပြီးတော့တေချာလေးကိုစက်ယုံရောဒီသူတင်နာဌာနရောတေချာကကနာလုပ်မယ်ဆိုရင်ခင်ဗျာဒီမြန်မာနိုင်ငံခင်ဗျာတိုးတက်ဖို့ကလွယ်လွယ်လေးရယ်နော်တိုးတက်ဖို့လွယ်တဲ့ပြင်ဒီတယံဇာတရောလူတွေရဲ့စိတ်စေတနာလူဆိုတာခုနအစိုးရမဟုတ်တဲ့လူတွေကိုကျွန်တော်ပြောတော့ပြည်သူလူထုရဲ့စိတ်စေတနာအားအမတန်ပြင်းထန်လွန်းတဲ့နိုင်ငံကိုဒီစိတ်စေတနာကိုဖိနှိပ်ထားတဲ့တွေးခေါ်ပုံနဲ့စဉ်းစားပုံနဲ့ကျွန်တော်တို့သွားတဲ့မူဝါဒသွားလို့ရှိရင်တော့ဒီနိုင်ငံပဲနည်းနဲ့မှအာဒီမြန်မာနိုင်ငံနေနဲ့ခြေလှမ်းတက်เสียတက်နိုင်เสียအကြောင်းမရှိဘူးအဲ့တော့ခုနထွက်သွားကြတယ်ပြန်လာကြတယ်ပေါ့နော်မလုပ်နိုင်ဘူးဒါပေမဲ့ကျွန်တော်ထင်တယ်ဒီအခုကဒီဖက်မှာလည်းအကျဉ်းအဖြစ်ရပါဗျာဒီ
ဟုတ်ကဲ့အရင်စစ်စုရပေါ့ကျွန်တော်နှစ်ငါးဆက်လောက်ဒီစစ်စုရအတင်းပြောင်းမယ်ဆိုတော့ကိုရတာစုရတော့ဆုံးကြီးပုံနဲ့ကြော်လင်းနေလာရှိပြီဟုတ်ကဲ့အဲ့ဒီတော့စမ်းစုကြီးစုရတဲ့ရင်တော့ကျွန်တော်ဟို foreign investment အများကြီးဝင်လာမယ်အစီအွေတက်လာမယ်ခုနကျွန်တော်ပြောတဲ့ထိုင်းတို့ပါတို့တခြားမှာလုံးသွားလုံးနေလို့ဒီဟိုမှာလုံးစရာမလိုဘူးလေပြန်လာပြီးတော့ဟိုမှာရတဲ့နှုတ်နဲ့ဒီမှာလုံးနိုင်မယ်အနေထားမျိုးဖြစ်လာမယ်လို့ညွှန်လေးကြတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟိုတချို့ကျွန်တော်အရင်တော့တာဆင်လုပ်ခဲ့ရလာမြေထိုင်းစက်ရုပ်တွေကဒီပမာဏနဲ့လာပြီးတော့နေသားမှာစက်ရုပ်တွေပါတွေစောက်မဲ့သူပြီးတ
တေကထုတ်တဲ့ကွန်ပျူစီနဲ့ထိုင်းအောင်ထုတ်တဲ့ကွန်ပျူစီအိန္ဒိယလာတဲ့ကွန်ပျူစီနဲ့ယဉ်တန်းနိုင်အောင်လုပ်နိုင်တဲ့စက်ယုံတွေရှိသလားအဲ့လိုမျိုးမရှိဘူးဆိုရင်ဘာမှနေတယ်လဲပညာရချိုးတက်နေတာလားဒီကက်ပီတယ်ငွေကြေးရချိုးတက်နေတာလားစက်မရှိတာလားကျွန်တော်တို့များစွာကျွန်တော်တို့မေးရမယ်လေဥပမာကျွန်တော်တို့ထားပါတော့စကိုင်းတိုင်းရင်းမပင်မျိုးနဲ့ဘက်တီမှာထုတ်တဲ့ the best ဆိုတဲ့ scarf ပေါ့နော် the best ရှိတယ် the best ဆိုလို့ရှိရင်ကျွန်တော်တို့ဒါခေါင်းပေါင်းကြတယ်အလူတွေသွားလို့ရှိရင်ပခုံးပေါ်တင်တယ်ဖုံးချောင်းသွားရင်ပခုံးပေါ်တင်တယ်ဖျားရှိခိုးလို့ရှိရင်သုံးတဲ့တပက်ရှိတယ်အဲ့ဒီတပက်ကိုကျွန်တော်တို့ကဘာတဝမ်းလုံးမှာ level ဝင်ပြီးတော့ fashion မျိုးစုံနဲ့သုံးနေကြတဲ့ခင်ဗျားတို့ဟိုဟာ global picture တွေပုံတွေကြီးမှုမှာပါနော်အမျိုးဒီရုပ်ရှင်မင်းသမီးတွေရုပ်ရှင်မင်းသမီးတပက်ကိုမျိုးစုံမြန်မာနိုင်ငံကထွက်တဲ့ရွာတွေကထွက်တဲ့တပက်ကိုတကယ်ကဘာအဆင့်မီရောင်းနိုင်အောင် quality မြင့်တင်တဲ့ပညာရေးသင်ယူညွှန်တန်းရှိသလားပညာရေးရရောအဲ့လိုမြင့်တင်ပေးတဲ့ပညာရေးတည်ယုံညွှန်တန်းနေတဲ့ပမောက္ခတွေနဲ့သုတေသနတွေလောက်တာရှိသလားเนาะရှိတယ်ဆိုလို့ရှိရင်ခုနခင်ဗျားပြောတဲ့ဟိုဟာထိုးအပ်ပြိုင်လာတဲ့ဥစ္စာကိုကြောက်စရာမလိုဘူးအဲ့တော့ဟိုကကုန်ပစ္စည်းအဆင့်တန်းရှိတယ်ဆိုလို့ရှိရင်နိုင်ငံတကာလည်းဝယ်တော့နိုင်ငံတကာဝယ်လို့ရှိရင်ခုဒီလီအလုပ်ဒီဆက်ယုံမှာလုံလုံတဲ့လစာကိုလည်းကျွန်တော်တို့ပို့တိုးပေးနိုင်မယ်เนาะပို့တိုးပေးနေလို့ရှိရင်ဒီဒီမှာ2000ရတယ်ထိုင်းမှာလည်း2000ရဆိုမြန်မာလူမျိုးကဘယ်သွားကြင်မလဲကိုမိဘနဲ့ခွဲသွားအောင်ပါပဲကိုရွာကနေပြစ်သွားအောင်ပါကိုလဖေးကြိုင်ကြိုက်တဲ့ထိုင်းနဲ့ခြိုင်ရဲနေရထိုင်းကိုစကားကိုပြောပြီးလုံနိုင်တဲ့နေရာကိုပြစ်ပြီးတော့ဟို2000တူသွားလုံမလဲဒီမှာလည်း2000ဟိုမှာလည်း2000ဆိုရင်ဒီမှာလည်း3000ဟိုမှာလည်း3000အဲ့တော့အဲ့လိုမျိုးစဉ်းစားရမယ်စဉ်းစားတဲ့ခါစီးပွားရေးမူဝါဒကိုစဉ်းစားတဲ့ခါမှာခုနစီးပွားရေးရဲ့ဒီစီးပွားရေးဆိုတဲ့မန်တိုင်အပင်ရဲ့အမြင့်တေကဘာတွေလဲဆိုတော့ကျွန်တော်တို့ကကနာတာမစဉ်းစားရပဲနဲ့ဘယ်လိုစဉ်းစားလဲဆိုလို့ရှိရင်ခုနိုင်ငံကလုပ်နေတာဒီလိုကောင်းတဲ့အတွက်ခုနိုင်ငံလိုလုပ်မယ်အဲခုနိုင်ငံမှာရှိတဲ့ NGO INGO ရဲ့လာမယ်လာပြီးလို့ရှိရင်ဒါကိုမြန်မာကို training ပေးမယ်မြန်မာ training ပေးလို့ရှိရင်မြန်မာကနေအဲ့ဒါလုပ်မယ်အဲ့လိုမလုပ်ဖ ೇನೆ ခုနကမြန်မာနိုင်ငံမှာရှိပြီးသားပညာတွေရှိပြီးသားပစ္စည်းတွေကိုမွတ်မှန်ပြီးတော့ပို့ပြီးတော့တန်ဖိုးမြင့်လာအောင်လုပ်တဲ့ CYS နဲ့ပညာရေးစနစ်တွေးခေါ်တဲ့စိတ်ဓာတ်စနစ်မရှိဘူးဆိုလို့ရှိရင်တော့အဲခုနကခုနပြောတဲ့ပြဿနာဆက်လက်ပြီးတော့ရှိနေဦးမှာပဲတဖြည်းဖြည်းရှိနေတဲ့အပြင်ဘာတိပဲတိပြဿနာရောက်သွားနိုင်တယ်လဲဆိုရင်နောက်ပိုင်းပြောလို့ရှိရင်ခုနကခရမ်းညင်ကြီးတို့ဘာလို့တော့သွန်းနေရခုကျွန်တော်ကြားတဲ့ကလဲဘဲတောင်မှသွန်းနေရယူကြတယ်เนาะနိုင်ငံသားတွေကเนาะစီလဲပြန်သွန်းနေဆိုတဖြည်းနဲ့ food sovereignty ဆိုတဲ့ကိုအစားအစာကိုပိုက်ထဲကိုစားတဲ့အစားအစာကိုကိုရွေးချယ်နိုင်စွမ်းမရှိနိုင်တဲ့အချုပ်ချာအာဏာတယောက်ချင်းစီရဲ့အချုပ်ချာအာဏာပါပျက်စီးသွားနိုင်တယ်အဲ့တော့ဒါကိုစဉ်းစားသင့်တယ်ကိုကောင်းဆောင်တွေရောပညာရှင်တွေရောပညာတတ်တွေရောဆိုတာစာတတ်တွေရောအကုန်လုံးစဉ်းစားတဲ့နဲ့စီဝိုင်းသမားတွေရောအကုန်စဉ်းစားပြီးတော့လုပ်နိုင်တယ်ဆိုလို့ရှိရင်ခုနကပြောတဲ့ခင်ဗျားပြောတဲ့ပြဿနာလွယ်လွယ်လေးရှင်းလို့ရတယ်ဟုတ်ကျွန်တော်ကပြောတာတော့လေယာကန်တပ်ပြပြင်းနေတဲ့ဟိုဟာအင်မီဂရန့်တွေပေါ့နော်အလုပ်သမားတွေကြောင်းအဲ့ဒါဆရာပြောတဲ့လို့အားလုံးကပြီးကျွန်တော်ကပညာရေးစနစ်နဲ့ဆိုင်တာဘယ်လိုပြောအဓိကအရေးကြီးဆုံးကပညာရေးစနစ်ရဲ့လူတွေရဲ့စိတ်ဓာတ်ဗီဇစိတ်ဓာတ်အရေးကြီးတယ်အဲ့တော့ပညာရေးစနစ်ကတော့ကျွန်တော်တို့တော်တော်များများပြောခဲ့ပြီးတော့ကျွန်တော်ပြောတဲ့ထဲမှာဗီဇစစ်တက်ကခုနရှေးမှာကတော့ဆီအနာရှင်ခေခုနဆရာပြောတယ်မပေါ့ပါဆီအနာရှင်ခေထားတော့ပြအခုကဒီဒီမိုကရက်ရတားဆိုရရွေးကောက်ခံဆိုရပြင်ဒါပေမဲ့လူမဲ့ဆရာရင်ခေမှာကြံ့နေတာဘယ်လိုဆိုဆိုလိုတာကကျွန်တော်ဥမာရှင်းရှင်းလေးတကူပြောမယ်အခုကျွန်တော်တို့လှဲတန်းဂျန်ရှင်လှဲတန်းလမ်းစုံမှာကျွန်တော်ဟိုကနေဝင်လာလို့ရှိရင်ဘယ်ဘက်ကိုချိုးတဲ့မီပွိုင့်ရှိတယ်နော်မီပွိုင့်မှာမီရပြထားတယ်အစိမ့်နီနံပါတ်နဲ့စက္ကန့်နဲ့ပြ60ကနေပြီးတော့59ပါညာဆိုတော့3.0ကြီးပြတဲ့ဘယ်ဘက်ကိုချိုးရတဲ့လမ်းကိုမီးကိုမီးကနေနေတယ်ကားတွေကဘယ်ဘက်ကိုချိုးမဲ့ကားတွေကတန်းစီနေတယ်ညာဘက်မှာလည်းကားတွေကတန်းစီနေတယ်ဘာမှမှာညာဘက်လမ်းကတည့်တည့်သွားမဲ့လမ်းဒါပေမဲ့ချိုးကားတွေက
me say me solution nyabega ni dance ni de ho tet twa ma kaung ni dance ni de kaung ni ka blue lou so mi le pya pi do tu bebe le chwe chin ma de so pi do win win pi do nyabega bebe kwa ni pi do dance ni de kaung ni ja de phyet phyet pi do twa de sait dat tin ne twa ni de luan za de shi ni de naingan do myo so yin be ni ne ma shi set tet lo ma ya so la ma dia nyat da zwa lou sa ni ja lwe lwe ku ne lou sa ni ja လုတ်ပုံစံတိုင်းလုတ်တဲ့ပုံစံနဲ့ဆက်သွားပြီးတော့သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့တော်လို့မရဘူး။ဒါဒါစိတ်တက်ရေးရကျွန်တော်ပြောနေတာနော်။နောက်တစ်ချက်ကကျွန်တော်တို့နိုင်ငံမှာအရရွာတွေရောမြို့တွေရောမှာကြည့်မယ်ဆိုလို့ရှိရင်လူတွေမှာလူဘဝမှာနေစဉ်တူဘဝလူဘဝမှာအရေးကြီးဆုံးကိစ္စကဘာလဲဆိုရင်ကျွန်တော်တို့အပေါ်ပါသွားတဲ့ကိစ္စနော်အလေးအပေါ်ပါလေးသွားတယ်။ဘာဖြစ်လဲဆိုရင်အိမ်သားတွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ရန်ကုန်တက္ကသိုလ်ထဲမှာရှိတဲ့ကျွန်တော်အိမ်သားတွေကြည့်ရဆိုလို့ရှိရင်အိမ်မြောင်တွေရောပိုဟတ်တွေရောတန့်ရှင်းမှုလည်းဘာမှမရှိနော်ဟောတချို့အိမ်တွေလည်းကျွန်တော်အိမ်သားတွေကြည့်တယ်နော်တွားလို့ရှိရင်အိမ်သားကဝင်းရင်စရာကောင်းလို့ကောင်းကိုမဟိုယွန်းစရာကောင်းလို့အောင်ရှိတဲ့အိမ်သားရှင်းလို့ရတာကိုကိုတိုင်နေစဉ်ယူနေရတဲ့ကိစ္စသုံးနေရတဲ့ကိစ္စနေရာကိုတောင်မပြပြပြင်းလေးတန်တန်ရှင်းရှင်းလေးကြဲကြဲဝင်းဝင်းလေးပြပြတတ်တာလေးလုံးမထားဘူးဆိုလို့ရှင်ဒီစိတ်ဓာတ်မျိုးနဲ့ဘာလို့ဖြစ်လာမလဲကျွန်တော်လည်းတတိထားမိတယ်ခုနအိတာတို့ဒီနောက်တိုင်းမှကျတော့ဗျာမိအိတာနဲ့မိဖို့ချောင်းနဲ့အဟိုဟာထားပြီးတော့ဒီမှာကျတော့အခန့်ပဲအလှထားပြီးတော့နောက်မှဖြစ်နေတယ်လို့ဖြစ်အဲ့လိုစိတ်ဓာတ်မျိုးရှိနေလားမသိဘူးကျတော့ကောင်းစင်နဲ့သွားနေကြတဲ့စိတ်ဓာတ်ပေါ့ကောင်းစင်လေးကောင်းရင်ပြီးတာပဲလေပိုင်းဝေါ်လေးရှိရင်အဆင်ပြေတယ်လေဟုတ်လားအဲလိုက်ကလေးကကောင်းတယ်ဆိုရင်ထဲထဲဘာဖြစ်နေချာတက်နေတယ်ဟိုဖြစ်နေကောင်းတယ်ဆိုပုံစံမျိုးပေါ့ဒါဒီစိတ်ဓာတ်ကပြောင်းရလိမ့်မယ်ဒါပြန်ရရင်လည်းဆိုင်ဘူးဒါတယောက်ချင်းစီရဲ့အသီးစိတ်ဓာတ်နဲ့ဆိုင်တယ်ခုနမီးပွင့်ဟိုကနေကျွန်တော်ပြောမှာဆိုတယောက်ချင်းအသီးစိတ်ပညာရေးစနစ်နဲ့မဆိုင်ဘူးဆိုင်တာပေါ့ဒါရဲ့ဆိုင်တာပညာရေးဆိုတာခုနကျွန်တော်ပြောတဲ့ပညာရေးကစာတက်တဲ့ပညာရေးကိုကျွန်တော်ပြောတာမဟုတ်ဘူးဗီဇာကောင်းအောင်ငွေကလေးကနေပြီးထွန်ကားအောင်အုံနောက်ထွန်ကားအောင်လုပ်ပေးတဲ့ပညာရေးစနစ်ကိုကျွန်တော်သွားတယ်အဲ့တော့တနည်းကလေးတွေရဲ့ခုသင်နေရတဲ့ပညာရေးကပဲကျွန်တော်တို့ပဲသွားနေရဆိုရှင်စာမိုးပွဲအောင်သင်ရတဲ့ပညာရေးကျက်တူရေးလို့အဖြေကိုစာကျက်ပြီးတော့မေကွန်းကနေဖြစ်အောင်ပညာရေးနဲ့တဖြည်းခုပညာရေးတက်ကနေပြီးတော့ဒီသင်ယုံညွတ်အတိတ်ရေးထားကျွန်တော်တွေ့ပါတယ်ဖတ်ကြည့်တယ်ကျွန်တော်မုံရမဟိုဆင်းပြီးတော့ကျွန်တော်ဟိုကင်နာဂါရန်နဲ့ပြီးတော့သူတို့ဆယ်တန်းထိဥစ္စာကိုကျွန်တော်ဝယ်ထားတယ်တချို့ကျွန်တော်ဖတ်နေတယ်ဒီလိုပါ content တွေပါလို့ကျွန်တော်ကြည့်တာပေါ့လေကြည့်တဲ့အခါကျတော့သင်ယုံညွတ်နဲ့မှာပါတဲ့သင်ခန်းစာလေးတွေနဲ့ assignment လေးတွေမေကွန်းလေးတွေကဘယ်လိုတာစုနေတယ်ဆိုလို့ရှိရင်ဒီလူတယောက်ချင်းစီရဲ့အုံနောက်ထွန်ကားရေးကိုတွားကျင်တဲ့နေရာဘက်ကိုတာဆူနေတယ်ရှိတယ်။အဲ့ဒါကတာဆူတာအမတန်ကောင်းတယ်။ခြေလမ်းလေးတလမ်းလှမ်းမှုရအတွက်ရွယ်နေတဲ့ပုံစံရှိတယ်နော်။ရေတည်တည်နေတဲ့ပုံစံရှိတယ်။ဒါကောင်းတယ်။သို့တော့အခုကျွန်တော်တို့ကအဲ့ဒီပြိုင်တဲ့ထက်မှာခုက၄တန်းဆံမှုရဲ့အစိုးရ၈တန်းဆံမှုရဲ့အစိုးရ၈တန်းဆံမှုရဲ့အစိုးရဆိုလို့ရှိရင်အဲ့ဒီဆိုးရကင်ထားတဲ့စာမွေးဘွဲတွေရှိနေတဲ့များဒီစာကိုကလေးတွေပညာထွန်ကားအောင်သင်နိုင်တဲ့စာသင်လို့မရဘူး။ရနိုင်ဖို့ရဖို့လည်းနည်းနည်းခက်မယ်ဆိုလိုတာကအဲ့အစိုးရထင်းချုပ်ထားတဲ့ဆယ်တန်းစာမိုးဝဲစနစ်ဆိုတဲ့ဥစ္စာကိုဖျက်ချပြီးတော့အစ်စ်ပြန်လည်စဉ်းစားဖို့လိုအပ်နေပြီနော်အဲ့ဒါကိုဘယ်လိုစဉ်းစားမလဲဆိုရင်တက္ကသိုလ်ပိုင်းဆရာတွေတက္ကသိုလ်တွေကိုလည်းပုဂ္ဂလိကရောပဘဒီပုဂ္ဂလိကရောဒီပြည်သူပိုင်းရောအစိုးရတွေဒီတက္ကသိုလ်တွေပေါ်ပေါ်ကြီးလိုရလိမ့်မယ်ဒီလက်တွေ့ဖြစ်နေတာတန်းကြတော့ဟိုကဖြစ်ပြီလားလို့ဆိုတော့တော်များကျွန်တော်ဟိုဘယ်လိုဖော်မလဲလူတွေကအဲ့စနစ်လည်းကြီးလာလို့ဖြစ်မှာပေါ့ဗျာအဲ့စနစ်လည်းကြီးလာဖြစ်ခါကျတော့အစိုးရစင်မှာပဲပို့ပြီးတော့ဘယ်လိုခေါ်မလဲအကြီးကြီးတဲ့နေရာတွေဆိုရစေတော့ပို့ပြီးတော့အလေးထားတယ်လို့ပြောဆရာပြောတာကြာအဲ့ဒါဖြည့်ပြပြီးတော့အဲ့ဒါမှန်တယ်အဲ့စိတ်ဓာတ်ပေါ့စိတ်ဓာတ်ပြောင်းလဲရေးဆိုတော့တစ်ချက်တည်းရှိတယ်ဆိုပညာရေးနဲ့စိတ်ဓာတ်ပြောင်းလဲဆိုတော့တစ်ချက်တည်းရှိတယ်ဆိုကျွန်တော်ဆိုရတာအဲ့တော့ကျွန်တော်ဥပမာတစ်ခုပေးပြမယ်စကိုင်းတိုင်းရမိတ်မျိုးနဲ့အင်ဒိုရောမှာကျောင်းထူထောင်ထားတဲ့ဆရာမတယောက်ရှိတယ်ကျောင်းလေးထူထောင်တယ်ထူထောင်ပြီးလို့ရှိရင် तू ကဘယ်ပညာရေးကိုသင်ကျင်လဲဆိုခုနကကလေးတွေရဲ့ဉာဏ်ပညာထွန်ကားရေးပညာရေးကို तू ကသင်ကျင်တယ်ဒီဘက်မှာလည်းဆိုရတာဆာမိုးဝဲအောင်ရေးပညာရေးသင်ယူညွှန်းတာလည်းရှိတယ်။အဲ့တော့ तू ဘာလုပ်တယ်လဲဆိုရင်ကလေးလေးတွေကဥမာကျွန်တော်တို့တပြေးပင်ကိုတပြေးသီးသွားကောက်စားခြင်းလေ။ကြောင်းစားတင်နေခြင်းပဲ။ကောက်စားခြင်းလေဆိုတော့ဆီယမစဉ်းစားတာ तू ကကလေးတွေကနှစ်ကြိမ်သုံးကြိမ်လောက်သွားပြီ။သွားပြီးတော့ဆီယမအပြေးပင်မှာလာမိဘတွေကပဲ तू အပြေးပင်မှာလာရှိတော့ကလေးတွေကပြန်လာ။အဲ့တော့ဆီယမကပြောလိုက်တယ်။ကဲနောက်လိုက်မယ်လဲသွားကြစီဆိုသွား။သွားတော့တပြေးပင်ရောက်တဲ့ခါကျတော့တပြေးပင်ကြောင့် तू ကလေးတွေကိုမေးတယ်။တက်ခိုင်းတယ်တက်လို့ရှင်ဘလောက်ခက်ခဲတယ်လဲဆိုတော့ကလေးတွေကချင်းချင်းပြောနေကြတယ်တပြေးကြီးကဘာကောင်နေစားလဲတပြေးမျိုးဘလူကောင်မျိုးတွေလာစားလဲဆိုတော့အကောင်တွေပါကလေးတွေကလည်းရေရွရေဖတ်တယ်ပြောပြတယ်ပေါ့နော်ဘယ်ကောင်တွေဘာကောင်တွေလာတယ်နောက်တပြေးကြီးကဘလောက်ထိဟိုရတာခြုံလဲချင်းလဲဆိုတော့ဆွေးနွေးကြတယ်ပြောကြတယ်အဲ့တော့ဒီလိုမျိုးလက်တွေ့လုံရင်းနဲ့ရတဲ့ပညာနဲ့
ไอ้ถ้าบอกว่าไอ้ตัวบีบีเองเจ้าของจันทร์สิงห์อาจารย์มาจีทำไหมตัวบีบีเนี่ยเดลูชีบาดีฮัลโหลยันลุนเวลูชีบาดีจีทำไหมดีเลยซาลูยาบาดีงั้นยันเลยลาบาดีลูจีทำได้สารังของจันทร์รู้ว่าดีอย่างนี้นะผับบิลซามัวเลยพี่เราไม่สูญเสียเอ็งลุงมีอะไรปีนี้เนี่ยคุณอาเลดิกเลดิกไรน์เด็ดเด็กคู่เดียสาเดียงั้นเดียวจีเดียปีนี้เนี่ยเปล่ากว่าเลยสวัสดีนะจีเลยไอ้รู้ตัวชั่วมีบารีก็ตัวเจ้ามันบาดเจ็บเสียถ้าคลีเนี่ยเชิงพิงเนี่ยซ้อนนี่บาดตัวกระซานนี่บาดเลยลูกจันทร์โอ้ปุ่ยยอมเลยบุกขับไปเลยเวรนาฬิชีเลยที่เสียมาลงนี่เลยลงเอาที่อันตรุมีวันเดียวจีน่าเคลียร์ดีสามวันอ๋อเต็มไปบ้าสุดเลยปัญญาอยู่บ้าเชียวไอ้เราสโลราว่าแมงันดอนนี่เนี่ยบาลูดินเลยสูสีที่สามวันอูตีเดียสามวันบัวจีจิโก้พิชชาพี่ไปเลยคุณอาเคลียร์ยังเอาหน้าปัญญาทงการิสเนกุตัวเรียปัญญาอิสเนกุยังบุยอัดเดตัสุบุลวันนี้บีสุดเลยเชียงยาวนี่บีไอ้เราจังหวัดงาตลาดหลังบุยอัดเดตัวรูปยินเซนี่เลยအဲ့ဥစားဘီဘီဒါဒါလှမ်းပြီးတော့ရဲရဲဝင်းဝင်းလောက်ကြပါလို့ပဲကျွန်တော်ကြံကြံပြုတင်တယ်ဒါကတော့တစုံလို့ပေါ့ခုနကကျွန်တော်ရှိမှပြောတယ်ခုနကခုနအလုံးသမားတွေခုနအပြင်မှာအများကြီးနော်ပြောတာအဲ့ဒါခုနလက်ရကဏ္ဍတိုးတက်ဖို့ပါတယ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့အခုခုနတော့နိုင်ငံရေးဖက်စီဖို့ပြင်နိုင်ငံရေးရတော့ကျွန်တော်ပြောနေကြတာပေါ့ဒါပေမဲ့ခုနဟာတွေကဒီနိုင်ငံရေးသမားတွေတိတ်ပြောတာတော့မတွေ့ဘူးသူတို့ဒီလွတ်တော်အမှန်တွေရောခုနဒီတန်တွေရောအချွေမှုတွေရောခုနကျွန်တော်ပြောတဲ့ပြဿနာတွေပေါ့လက်ရကဏ္ဍချိလိုက်ကတဲ့ပေါ်ပြည့်တယ်ဒီဘက်မှာအာယုံစိုက်ပြီးလုပ်ဖို့ဆရာဘယ်လိုများအကြံပြုချင်လဲတိုက်တော့ချင်အဲ့ဒါခင်ဗျားတို့ပြည်သူလူထုရဲ့ဘဝနဲ့ဒီနိုင်ငံမှာ6 90 68ကနေ90ရာခိုင်နှုန်းရှိတဲ့ပြည်သူလူထုရဲ့ဘဝကိုစေတနာရှိရှိလှုပ်ချင်တဲ့အစိုးရလုံးမဲ့နိုင်ငံရေးသမားတွေလုံးမဲ့တက်မတော်ရှိတယ်ဆိုလို့ရှိရင်လှုပ်ချင်တဲ့တက်မတော်ရှိတယ်ဆိုလို့ရှိရင်ဖြေရရှင်းရှင်းလေးဟုတ်ပါမလားလှုပ်ချင်တာမရှိသေးဘူးလားမရှိသေးတဲ့သဘောကဘာကြောင့်မလှုပ်မရှိသေးတာလဲမေးကြရှိရနော်အဲ့တော့အဲ့ဒီလူတွေတိုးတက်သွားရင်နော်အဲ့ဒီလူတွေဆိုကနခွန်ဆေးအခိုင်နှုန်းတော့ရှိတဲ့တိုးတူတောင်သားဂျေးလက်ဒေတာလူတွေအလုံးတိုးတက်သွားရင်ဉာဏ်ပညာရှိသွားရင်ဒီနိုင်ငံဘယ်လောက်ကောင်းမလဲအဲ့ဒါကိုမကောင်းတာကိုလူကောင်းတာကိုမလူလာတဲ့ကိစ္စကဘာကြောင့်ဖြစ်ထန်တာနေတယ်လဲဒါပါပဲအဓိကစေတနာပါပဲစေတနာကိုခုနကအကောင့်တွေဖော်ဖို့ကဘယ်လိုဘာတွေဟန်တာနေလဲဆိုတော့ကျွန်တော်တို့သိချာမေးပြီးရှင်းပြီးလုပ်ရရပါတယ်။တက်သေးစိတ်ရှင်းရမယ်ဆိုရင်လည်းကြားမယ်လေ။ဟုတ်ဟုတ်เนาะတော်တော်ပါပဲဆရာ။ဟုတ်ကဲ့။တခြားပါထပ်ပြပြောပြရရှိတယ်။အာကျေးဇူးတင်ပါတယ်။ခုဒီဒီ One News ပေးတဲ့နေရောခုခင်ဗျားဒီလိုမျိုးမိကုံပြပြဆုံဆုံမေးပြီးတော့အဲဘယ်ပြောမလဲဒီဆယ်ပြိုးနဲ့ပတ်သက်လို့ပညာရေးနဲ့ပတ်သက်ရစီဝါပြဒါတွေကအမတန်အရေးကြီးတဲ့အချိန်ကာလဖြစ်တဲ့အတွက်ဒါကျွန်တော်မေးတဲ့ကိစ္စတွေလည်းကျေးဇူးတင်ပါတယ်။တင်ပါတယ်။ဟုတ်ကဲ့။